မင်္ဂလာပါခင်ဗျာ automotive online training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသရာဖြစ်မျှဝေပေးချင်တာကတော့ ABS sensor လို့ခေါ်တဲ့ wheel speed sensor ရဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသရာဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ် wheel speed sensor လို့ခေါ်တဲ့ ABS sensor ကို ABS စနစ်မှာအသုံးပြုထားတာပဲဖြစ်ပါတယ် ABS စနစ်ဆိုတာကတော့ anti lock brake system ပဲဖြစ်ပါတယ်ကားရဲ့ brake စနစ်မှာအသုံးပြုထားတဲ့စနစ်တစ်ခုပဲဖြစ်ပါတယ်ဒါကတော့ ABS စနစ်ရဲ့အကြမ်းမြင်ပုံစံလေးပဲဖြစ်ပါတယ်။ကားရဲ့ brake စနစ်ကတော့ hydraulic စနစ်ကိုအသုံးပြုထားတာပဲဖြစ်ပါတယ်။ဒီနေရာကတော့ master cylinder ပဲဖြစ်ပါတယ်။ brake ရဲ့အားကိုစပွားပေးတာပဲဖြစ်ပါတယ်။ brake နင်းလိုက်တဲ့အခါမှာ brake စီကန်ထဲမှာရှိနေတဲ့ brake စီတွေကို master cylinder ကဖိအားနဲ့တွန်းတယ်။ရိုးရိုး brake စနစ်မှာဆိုရင်တော့ master cylinder ကနေပြီးတော့ကားဘိန်းအသီးသီးကိုပိုက်လိုင်းတွေတွယ်ပြီးပြီးတော့ကားဘိန်းအသီးသီးမှာရှိနေတဲ့ brake စနစ်တွေကို brake စီကိုပို့ပေးတာပဲဖြစ်ပါတယ်။တကယ်လို့ ABS စနစ်ပါလာတဲ့အခါမှာ master cylinder ကထွက်လာတဲ့ brake pipeline က ABS စနစ်ထဲကိုဝင်မယ်။အဲဒီကနေမှကားဘိန်းသီးသီးကိုပို့ပေးတာပဲဖြစ်ပါတယ်။ ABS စနစ်ကဂျားကန်တစ်ခုအနေနဲ့ထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်။ကားတွေမှာဘာကြောင့် ABS စနစ်ကိုလိုအပ်လာတာလဲ။ကားတွေမှာ ABS စနစ်ထည့်ထားတဲ့အကြောင်းရင်းကတော့ brake နင်းလိုက်တဲ့အခါမှာကားတွေ dust stop ဖြစ်ခြင်းမှကာကွယ်ပေးဖို့အတွက်ပဲဖြစ်ပါတယ်။ဥမာအနေနဲ့ကားတစ်စီးကအရှိန်နဲ့မောင်းလာတဲ့အခါမှာရှေ့မှာရုတ်တရက်အတားဆီးတစ်ခုကရောက်ရှိလာတယ်အဲ့ဒီအချိန်မှာ brake ကိုနင်းလိုက်မယ်နင်းလိုက်တဲ့အခါမှာ ABS စနစ်မပါဘူးဆိုရင်တော့ကားဘိန်းကဒီယိုတိုက်ပြီးတော့အဲ့ဒီအတားဆီးကိုတိုက်သွားမှာပဲဖြစ်ပါတယ်တကယ်လို့ ABS စနစ်ပါလာတဲ့အခါမှာအဲ့ဒီအတားဆီးကိုရှောင်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မို့ကားတွေမှာ dust stop ဖြစ်ခြင်းအနည်းရောကာကွယ်ပေးဖို့အတွက်က ABS စနစ်ကိုထည့်ထားတာပဲဖြစ်ပါတယ်ဒါကတော့ ABS စနစ်မှာအဓိကပါဝင်နေတဲ့ ABS sensor ပဲဖြစ်ပါတယ်ABS sensor ကိုကားရဲ့ဒူးစစ်လို့ခေါ်တဲ့ drive shaft မှာတပ်ဆင်ထားတာပဲဖြစ်ပါတယ်။ကားဘိန်းလဲတဲ့အခါမှာဒီနေရာမှာရှိနေတဲ့ signal rotor လေးကလည်းလိုက်လဲမယ်။ ABS signal rotor ပဲဖြစ်ပါတယ်။အဲ့ဒီ signal rotor ကလိုက်လဲတဲ့အခါမှာ ABS sensor ကနေပြီးတော့အာရုံခံတယ်။ signal rotor ရဲ့လေပတ်မှုပေါ်မူတည်ပြီးတော့ ABS sensor ကအာရုံခံမယ်။အာရုံခံပြီးတော့ ECU လို့ခေါ်တဲ့ ABS ECU ကိုကားဘိန်းလဲပတ်နေတဲ့အချက်လက်တွေကိုပေးပို့နေတာပဲဖြစ်ပါတယ်။ ABS sensor မှာကတော့အခြေခံအဖြစ်ပုံစံ2မျိုးနဲ့လာပါတယ်။တစ်မျိုးကတော့ passive type ပဲဖြစ်ပါတယ်။နောက်တစ်မျိုးကတော့ active type ပဲဖြစ်ပါတယ်။ passive type ကတော့ကြိုး2ဆနဲ့လာတာပဲဖြစ်ပါတယ်။ active type ကတော့ကြိုး3ဆနဲ့လာတဲ့အမျိုးအစားပဲဖြစ်ပါတယ်။ဒါကတော့ signal rotor ပဲဖြစ်ပါတယ်။ဒါကတော့ ABS sensor ပါ။ကျိုး2ဆနဲ့လာတဲ့ပုံစံမှာဆိုရင်တော့ wave form ကဒီလိုပုံစံမျိုးနဲ့လာတာပဲဖြစ်ပါတယ်။ဒီလိုပုံစံမျိုး wave form တွေကတော့ oscilloscope နဲ့ပဲကြည့်မှပဲအဆင်ပြေမှာပဲဖြစ်ပါတယ်။ကျိုး3ဆနဲ့လာတဲ့ active type အမျိုးအစားတွေကတော့ wave form ကဒီလိုပုံစံမျိုးနဲ့လာတာပဲဖြစ်ပါတယ်။တကယ်လို့ signal rotor မှာကွဲအပ်နေတဲ့အရာလေးတစ်ခုရှိနေတယ်ဆိုရင်တော့သူ့ရဲ့ wave form ကဒီလိုပုံစံမျိုးပြောင်းသွားမှာပဲဖြစ်ပါတယ်။တကယ်လို့ signal rotor မှာခွေးသားစိတ်တွေကဒီလိုပုံစံမျိုးစားသွားတယ်ပျက်စီးသွားတယ်ဆိုရင်တော့သူ့ရဲ့ signal ကဒီလိုပုံစံမျိုးပြမှာပဲဖြစ်ပါတယ်။တကယ်လို့ခွေးသားစိတ်တွေကပဲ့ထွက်နေတယ်ဆိုရင်တော့ဒီလိုပုံစံမျိုး wave form နဲ့ပြပေးမှာပဲဖြစ်ပါတယ်။ဒါကတော့ active type အမျိုးအစားပဲဖြစ်ပါတယ်။3မိနစ်နဲ့လာတဲ့အမျိုးအစားပဲဖြစ်ပါတယ်။3မိနစ်နဲ့လာတဲ့အမျိုးအစားမှာ signal rotor ကဒီနေရာလေးမှာကွဲအပ်နေတယ်ဆိုရင်တော့သူ့ရဲ့ wave form ကဒီလိုပုံစံမျိုးနဲ့ပြပေးမှာပဲဖြစ်ပါတယ်တကယ်လို့ဒီနေရာမှာရှိနေတဲ့အသွားလေးကပေါန်းစားနေတယ်ပဲ့နေတယ်ဆိုလို့ရှိရင်တော့ဒီလိုပုံစံမျိုး wave form နဲ့ပြနေမှာပဲဖြစ်ပါတယ်တကယ်လို့ဒီနေရာမှာအရာဝတ္ထုတစ်ခုကကတ်နေတယ်ဆိုရင်တော့သူ့ရဲ့ wave form ကဒီလိုပုံစံမျိုးနဲ့ပြမှာပဲဖြစ်ပါတယ်အတိတ်အမျိုးအစားရဲ့ wave form ကပုံမှန်အနေထားကတော့ဒီလိုပုံစံမျိုး wave form ဖြစ်နေရမှာပဲဖြစ်ပါတယ်ဒါကတော့ ABS sensor ရဲ့ wave form တွေကို oscilloscope နဲ့ကြည့်ပြီးတော့ signal rotor ပဲပျက်စီးနေရလား ABS sensor ကပဲပျက်စီးနေရလားဆိုတာကိုစစ်ဆေးတာပဲဖြစ်ပါတယ်ဒါဆိုရင် ABS စနစ်ရဲ့အလုပ်လုပ်ပုံလေးကိုဗီဒီယိုဖိုင်လေးနဲ့လေ့လာကြည့်ကြရအောင်ဒါကတော့ ABS စနစ်ပါတဲ့ကားပဲဖြစ်ပါတယ်ဒါကတော့ ABS စနစ်မပါတဲ့ကားပဲဖြစ်ပါတယ်ကားကွေ့ဒီမှာဆိုလို့ရှိရင်အချိန်ပါလာတဲ့အတွက် ABS ပါတဲ့ကားဆိုရင်တော့ဒီလိုပုံစံမျိုး brake နင်းလိုက်တဲ့အခါမှာအချိန်ကလျော့သွားပြီးတော့ slip ဖြစ်မှာမဟုတ်ပါဘူးတကယ်လို့ ABS စနစ်မပါတဲ့ကားတွေဆိုရင်တော့ကွေ့ဒီမှာအချိန်နဲ့ကွေ့လိုက်တဲ့အခါမှာအချိန်လွန်ပြီးတော့ဒီဘက်ကိုကြော်ကျလာတာပဲဖြစ်ပါတယ်ဒါကတော့ကားအကွေ့ကိုရှင်းမိထားတာပဲဖြစ်ပါတယ်ဒါကတော့တက်မောင်းတဲ့အခြေအနေပဲဖြစ်ပါတယ်တက်မောင်းတဲ့အချိန်မှာဥမာအနေနဲ့ကားလမ်းမှာလည်းရေဒီရှိနေတယ်အဲ့ဒီအချိန်မှာရှေ့မှာတားဆီးတစ်ခုရှိတယ်အဲ့ဒီအချိန်မှာ brake ကိုနင်းလိုက်တယ်နင်းလိုက်တဲ့အချိန်မှာဆိုရင် ABS ပါတဲ့ကားကတော့ချောမွေ့နဲ့ကားကရက်သွားမှာပဲဖြစ်ပါတယ်တကယ်လို့ ABS မပါတဲ့ကားဆိုရင်တော့လဲထွက်သွားမှာပဲဖြစ်ပါတယ်ဒါဆိုရင်နမူနာလေးကြည့်ရအောင်ABS မပါတဲ့ကားကဒီလိုပုံစံမျိုးလဲထွက်သွားမှာပဲဖြစ်ပါတယ်ဒါကတော့တက်သွားတဲ့အခြေအနေပဲဖြစ်ပါတယ်
ဒါကတော့နောက်တစ်ချက်အနေနဲ့ကရှေ့မှာရုတ်တရက်အတားအဆီးတစ်ခုကိုတွေးလိုက်တဲ့အခါမှာ ABS ပါတဲ့ကားနဲ့ ABS မပါတဲ့ကားရဲ့ brake နဲ့ပုံစံကိုလေ့လာကြည့်ကြရအောင်ဒါကတော့ ABS ပါတဲ့ကားအနေထားပဲဖြစ်ပါတယ် ABS ပါတဲ့ကားကတော့ရှေ့မှာရှိနေတဲ့အတားအဆီးကိုလွယ်ကူကူရှောင်နိုင်တာပဲဖြစ်ပါတယ် ABS မပါတဲ့ကားကတော့ကားရဲ့ steering ကတော့꿰လိုက်တယ်ဒါပေမဲ့ကားဘီးကလုံးဝရက်သွားတဲ့အတွက်ကားက dead stop ဖြစ်သွားတာပဲဖြစ်ပါတယ်ဒီလိုတိုက်ပြီးပါသွားတယ်အဲ့ဒီခါမှာရှေ့ရဲ့အတားအဆီးကိုတိုက်မိတာပဲဖြစ်ပါတယ်ဒါကတော့ ABS စနစ်ရဲ့လုံးပုံပဲဖြစ်ပါတယ်ဒါကတော့ ABS ဆန်ဆာတက်ဆင်ထားတဲ့နေရာပဲဖြစ်ပါတယ်ဒီနေရာကတော့ head on ပဲဖြစ်ပါတယ်ဒီနေရာမှာကားဘီးကိုတက်ဆင်မယ်ဒါကတော့ brake ပဲဖြစ်ပါတယ်ဒီလိုပုံစံမျိုး ABS ဆန်ဆာကတော့တီးခြားတက်ဆင်ထားတဲ့ပုံစံပဲဖြစ်ပါတယ်တချို့ရဲ့ ABS ဆန်ဆာတွေကတော့ head ball မှာတက်ဆင်ထားတဲ့ပုံစံတွေလည်းရှိပါတယ်တကယ်လို့ ABS ဆန်ဆာပြတ်တဲ့အခါမှာ head ball ပါလဲရတာပဲဖြစ်ပါတယ်တကယ်လို့ head ball လဲတဲ့အခါမှာလည်း ABS ဆန်ဆာပါတွဲပြီးတော့လဲပေးရတာပဲဖြစ်ပါတယ်ကုန်ကျစရိတ်ကတော့ပို့ပြီးတော့ဈေးကြီးတာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ head ball တီးတန့်လည်းမရပါဘူး။ ABS ဆန်ဆာတီးတန့်လည်းမရပါဘူး။ဒါကြောင့်မို့ကုန်ကျစရိတ်က ABS ဆန်ဆာကို head ball ကုန်ကျတာပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာအဓိကရှင်းပြပေးချင်တာကတော့ ABS ဆန်ဆာပြစ်ချက်ရှိတဲ့အခါမှာကြုံတွေ့ရတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုပူဇော်ဖြစ်ရှင်းပြပေးချင်တာပဲဖြစ်ပါတယ်။တကယ်လို့ ABS ဆန်ဆာမှာပြစ်ချက်ရှိနေတဲ့အခါမှာနံပါတ်1ABS anti-lock brake system လို့ခေါ်တဲ့ ABS စနစ်ကလည်းလုံးမှာမဟုတ်ပါဘူးနံပါတ်2 ABS မီးကလည်းဒိုင်ခွက်မှာလင်းနေမှာပဲဖြစ်ပါတယ်နံပါတ်3 VSC TRC စနစ်တွေကလည်းလုံးမှာမဟုတ်ပါဘူးနံပါတ်4ကားရဲ့ကီလိုကလည်းဒိုင်ခွက်မှာပြမှာမဟုတ်ပါဘူးတချို့ရဲ့ကားတွေမှာ ABS ဆန်ဆာကနေပြီးတော့ကားရဲ့ကီလိုကယူထားတာပဲဖြစ်ပါတယ်တကယ်လို့ ABS ဆန်ဆာမှာပြစ်ချက်ရှိနေတယ်ဆိုရင်ကားရဲ့ဒိုင်ခွက်မှာကီလိုလက်တန်ကတက်လာမှာမဟုတ်ပါဘူး0ပဲပြနေမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ ABS ဆန်ဆာမှာပြစ်ချက်ရှိနေပါပြီABS ဆန်ဆာမှာပြစ်ချက်ရှိနေတဲ့အခါမှာဒီ၄မျိုးကတော့အများဆုံးကြုံတွေ့ရတဲ့ပြဿနာတွေပဲဖြစ်ပါတယ်ABS ဆန်ဆာမှာပြစ်ချက်ရှိနေတဲ့အခါမှာသို့မဟုတ် ABS စနစ်မှာပြစ်ချက်ရှိနေတဲ့အခါမှာကားရဲ့ဒိုင်ခွက်မှာ ABS မီးလင်းလာမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး ABS မီးလင်းလာပြီဆိုရင်တော့ ABS စနစ်မှာပြစ်ချက်ရှိနေပါပြီ ABS ဆန်ဆာမှာပဲပြစ်ချက်ရှိနေရလားသို့မဟုတ် ABS ရဲ့ actuator ထဲမှာပဲပြစ်ချက်ရှိနေရလား ABS control module ပဲပြစ်ချက်ရှိနေရလားဒါမှမဟုတ်ရင် ABS မော်တာမှာပဲပြစ်ချက်ရှိနေရလားဆိုတာကိုစစ်ဆေးရမှာပဲဖြစ်ပါတယ်ဒါကတော့ ABS စနစ်နဲ့ပတ်သက်တဲ့ပြစ်ချက်ကုတ်တွေပဲဖြစ်ပါတယ် ABS စနစ်မှာပြစ်ချက်ရှိနေတဲ့အခါမှာ scan 2နဲ့ထိုးစစ်လိုက်တဲ့အခါဒီပြစ်ချက်ကုတ်တွေတက်လာတယ်ဆိုရင်တော့ ABS စနစ်မှာပြစ်ချက်ရှိနေပါပြီဒါကတော့နမူနာအနေနဲ့ပြထားတဲ့ပြစ်ချက်ကုတ်တွေပဲဖြစ်ပါတယ်ဒါဆိုရင် ABS ဆန်ဆာနဲ့ပတ်သက်ပြီးတော့အများဆုံးဖြစ်တဲ့ပြစ်ချက်တွေကိုမိတ်ဆွေတို့ကိုပူဇော်ဖြစ်မျှဝေပေးခြင်းပါတယ်ဒါကတော့ ABS ဆန်ဆာမှာပြစ်ချက်ရှိနေတာပဲဖြစ်ပါတယ်ဥမာအနေနဲ့ ABS ဆန်ဆာကကွဲနေတာဒါမှမဟုတ်ရင်ကျိုးနေတာဒါမှမဟုတ်ရင် ABS ဆန်ဆာရဲ့အတွင်းထဲမှာcircuit line တွေကပြတ်နေတာဒါမှမဟုတ်ရင် ABS ဆန်ဆာမှာဖုံနေအမှုန်နေရာဝတ္ထုတစ်ခုတွေကန့်ညှိနေတာဆိုလို့ရှိရင်လည်း ABS ဆန်ဆာဆိုတဲ့ပြစ်ချက်ကုတ်တက်မှာပဲဖြစ်ပါတယ်ဒိုင်ခွက်မှာလည်း ABS မီးလင်းနေမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာ ABS ဆန်ဆာကိုအသစ်လဲပေးရမှာပဲဖြစ်ပါတယ်ဒါကတော့ ABS ဆန်ဆာပြတ်တဲ့အခါမှာ ABS ဆန်ဆာကိုအသစ်လဲခြင်းပဲဖြစ်ပါတယ်တကယ်လို့ ABS ဆန်ဆာမှာဖုံနေမှုန်နေသဲတွေကတ်နေတယ်ဆိုရင် ABS ဆန်ဆာကိုတန်ရှင်းလုပ်ပြီးတော့ပြန်ပြီးအသုံးပြုလို့ရတဲ့အခါမျိုးလည်းရှိနိုင်ပါတယ်နောက်တစ်ချက်ကတော့ ABS ဆန်ဆာရဲ့ညှို့တဲ့ signal rotor ပဲဖြစ်ပါတယ်ပုံမှန်ကတော့ signal rotor ကပျက်စီးလေးမရှိပါဘူးအရာဝတ္ထုတစ်ခုကြောင့် signal rotor ကပျက်စီးသွားတယ်ဒါမှမဟုတ်ရင် accident တစ်ခုကြောင့် signal rotor ကပျက်စီးသွားတဲ့အခါမှာဆိုရင်လည်း ABS မီးလင်းတာပဲဖြစ်ပါတယ်အဲ့ဒီအခါမှာဆိုရင်လည်း ABS ဆန်ဆာဆိုတဲ့ပြစ်ချက်ကုတ်ပဲတက်တာပဲဖြစ်ပါတယ်ဒါကတော့အများဆုံးတက်တဲ့ပြစ်ချက်ကုတ်ပဲဖြစ်ပါတယ် signal rotor ကဒီလိုပုံစံမျိုးကွဲနေတာဒါမှမဟုတ်ရင်ဒီနေရာမှာရှုံ့နေကတ်နေတာဒါမှမဟုတ်ရင်ဒီကြားတွေထဲမှာအရာဝတ္ထုတစ်ခုကန့်ညှိနေတဲ့အခါမှာလည်း ABS ဆန်ဆာပြစ်ချက်ဆိုပြီးတော့ပြပါတယ်ဒါမှမဟုတ်ရင်လည်းဆန်ဆာမှာ foreign object ဆိုပြီးတော့ပြတာပဲဖြစ်ပါတယ်ဒါဆိုရင်အရာဝတ္ထုတစ်ခုကကန့်ညှိနေတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ head ball ဗျာတွင်ပြစ်ချက်ပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာမိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ head ball မှာ ABS ဆန်ဆာကိုတစ်ခါတည်းတက်ဆင်ထားတယ် head ball ဗျာတွင်ကိုလဲတဲ့အခါမှာထဲထဲမှာရှိနေတဲ့ ball ကိုပဲလဲတဲ့အခါမှာဆိုရင်တော့အဲ့ဒီရဲ့ head ball မှာတန်လိုက်ပါပါတယ်အဲ့ဒီတန်လိုက်ကဘယ်ညာမှားတာတွေဒါမှမဟုတ်ရင်တန်လိုက်မပါတဲ့ head ball ကိုတက်မိတဲ့အခါမှာလည်း ABS ဆန်ဆာဆိုတဲ့ပြစ်ချက်ကုတ်တက်မှာပဲဖြစ်ပါတယ်ဒါကြောင့်မို့ ABS ဆန်ဆာဆိုတဲ့ပြစ်ချက်ကုတ်တက်တဲ့အခါမှာ head ball တွေကိုလည်းစစ်ဆေးပေးရမှာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ဆန်ဆာရဲ့ socket ပြစ်ချက်ပဲဖြစ်ပါတယ်တချို့ကားတွေရဲ့ဆန်ဆာ socket တွေကတော့ဖင်နိုင်ကုန်းအောက်မှာထည့်ထားတာပဲဖြစ်ပါတယ်ခါလေးကြရင်ဒီလိုပုံစံမျိုး socket တွေကအတွင်းထဲမှာစားနေတဲ့ငုတ်ကလုံးဝမရှိတော့တဲ့အခါမှာ ABS ဆန်ဆာဆိုပြီးတော့ပြပါတယ်
ABS ဆန်ဆာကိုလဲတယ်ဒါပေမဲ့ဒီပြချက်ကတော့လုံးဝမပြောက်ဘူးအဲ့ဒီအခါမှာကြိုးလိုင်းကိုလည်းစစ်ဆေးပေးရမှာပဲဖြစ်ပါတယ်အကောင်းဆုံးကတော့ ABS ဆန်ဆာလဲတဲ့အခါမှာ ABS ဆန်ဆာရဲ့ကြိုးလိုင်းတွေကို ECU နဲ့ဂျားထဲမှာရှိနေတဲ့ connection ကိုတိုင်းပေးတင်တာပဲဖြစ်ပါတယ်ဒါမှသာအတွင်းထဲမှာရှိနေတဲ့ socket line တွေကပြချက်ရှိနေရလားဆိုတာကိုအလွယ်တကူသိရှိနိုင်မှာပဲဖြစ်ပါတယ်ဒီကားကတော့ဒီနေရာမှာရှိနေတဲ့ socket ငုတ်တွေကလုံးဝကုန်သွားတာပဲဖြစ်ပါတယ်ကုန်သွားတဲ့အခါမှာငုတ်တွေကတူသွားတယ်တူသွားတာကြောင့်ABS ဆန်ဆာဆိုတဲ့ပြချက်ကုတ်တက်နေတာပဲဖြစ်ပါတယ် ABS ဆန်ဆာကလည်းကားဘီးနားမှာတက်ဆင်ထားတာဖြစ်တဲ့အတွက်ကြိုးလိုင်းတွေကဒီလိုပုံစံမျိုးတွေ့တန်းထားတယ်ကားမှာကြွက်ကြိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ခွေးကြိုက်တာပဲဖြစ်ဖြစ်ဒီနေရာမှာကြိုးလိုင်းတွေကပြတ်နိုင်တာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုးကြိုးလိုင်းပြတ်တဲ့အခါမှာလည်း ABS ဆန်ဆာဆိုပြီးတော့တက်မှာပဲဖြစ်ပါတယ်ဒါကတော့ ABS ဆန်ဆာရဲ့ဝါရင်းပိုင်းပြချက်ပဲဖြစ်ပါတယ်တကယ်လို့အထက်မှာဖော်ပြခဲ့တဲ့ပြချက်တွေကလုံးဝမရှိဘူးဆိုရင်တော့နောက်ဆုံးပြချက်တစ်ခုကတော့ ABS control ECU ပဲဖြစ်ပါတယ် ABS control ECU ကို skate control ECU လို့လည်းခေါ်ပါတယ်ချို့ရဲ့ကားတွေမှာကတော့ ABS control ECU ကတီးတန့်လာပါတယ်တော်တော်များများကားတွေကတော့ ABS အုံမှာတွဲရက်ပါတာပဲဖြစ်ပါတယ် ABS control ECU ပြတ်တဲ့အခါမှာလည်းဆန်ဆာကုတ်တွေတက်နိုင်ပါတယ် ABS control ECU ရဲ့ပြချက်ကတော့အဖြစ်နည်းတဲ့ပြချက်တစ်ခုပဲဖြစ်ပါတယ်ဒါပေမဲ့လည်းတစ်ခါလေးကြာရင် ECU ပြတ်တဲ့ပြချက်တွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ကားရဲ့တိုင်ခွက်မှာ ABS မီးလင်းနေတဲ့အခါမှာအကောင်းဆုံးကတော့ဆက်ထိုးပြီးစစ်ဆေးတာပဲဖြစ်ပါတယ်ဒါကတော့ scan 2ကိုအသုံးပြုပြီးတော့ဆက်ထိုးပြီးစစ်ဆေးထားတာပဲဖြစ်ပါတယ်။ scan 2ထိုးပြီးတော့စစ်ဆေးလိုက်တဲ့အခါမှာ C0205 ဆိုတဲ့ပြချက်ကုတ်ရဲ့ C0210 ဆိုတဲ့ပြချက်ကုတ်ရဲ့ C1238 ဆိုတဲ့ပြချက်ကုတ်ရဲ့ဆိုပြီးတော့တက်ပါတယ်။အဲ့တဲ့အခါမှာဒီပြချက်ကုတ်ကတော့ကားရဲ့ရှေ့ဘယ်ဘိန်းမှာရှိနေတဲ့ ABS ဆန်ဆာပြချက်ပဲဖြစ်ပါတယ်။ဒီပြချက်ကုတ်ကတော့ကားရဲ့နောက်ညာဘိန်းမှာရှိနေတဲ့ ABS ဆန်ဆာရဲ့ပြချက်ပဲဖြစ်ပါတယ်။ဒီပြချက်ကတော့ ABS ဆန်ဆာသို့မဟုတ် signal rotor မှာဖုံနေမှုန်နေဝတ္ထုတစ်ခုကန့်ညှိနေတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။နောက်ညာဘိန်းပဲဖြစ်ပါတယ်။ဒီလိုပုံစံမျိုး scan 2ကိုထိုးပြီးတော့စစ်ဆေးလိုက်တဲ့အခါမှာပြချက်ရှိနေတဲ့ကားဘိန်းရဲ့အတိအကျကို scan 2ထဲမှာပေါ်လာပဲဖြစ်ပါတယ်။ဒါဆိုရင်တော့ပြဿနာကိုဖြေရှင်းရတာလွယ်ကူသွားမှာပဲဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ပြချက်တစ်ခုတည်းကိုပဲပုံသေးမှတ်လို့မရပါဘူး။ data list ကိုလည်းကြည့်တင်တာပဲဖြစ်ပါတယ်။ကားကိုမောင်းလိုက်မယ်မောင်းပြီးတော့ data list ကိုကြည့်လိုက်မယ်။ data list ထဲမှာအဓိကကြည့်ရမှာကတော့ကားဘိန်းရဲ့ speed တွေပဲဖြစ်ပါတယ်။ဒါကတော့ရှေ့ဘယ်ဘိန်းမှာဒါကတော့ရှေ့ညာဘိန်းပဲဖြစ်ပါတယ်။ဒါကတော့နောက်ဘယ်ဘိန်းမှာဒါကတော့နောက်ညာဘိန်းပဲဖြစ်ပါတယ်။နောက်ညာဘိန်းကတော့0လို့ပြနေတာပဲဖြစ်ပါတယ်။ဒါဆိုရင်တော့နောက်ညာဘိန်းမှာရှိနေတဲ့ signal rotor သို့မဟုတ် sensor မှာပြချက်ရှိနေတာပဲဖြစ်ပါတယ်။ဒါကတော့နောက်တစ်စီးကိုဖတ်ထားတာပဲဖြစ်ပါတယ်။ဒီကားဆိုလို့ရှိရင်တော့ရှေ့ရဲ့ဘယ်နဲ့ရှေ့ရဲ့ညာကတော့ပုံမှန်တိုင်းလုပ်ပါတယ်။နောက်ရဲ့ညာဘိန်းကလည်းပုံမှန်လုပ်ပါတယ်။နောက်ရဲ့ဘယ်ဘိန်းမှာကတော့0 km/h လို့ပြနေတာပဲဖြစ်ပါတယ်။ဒီလိုနေထားဆိုရင်တော့နောက်ဘယ်ဘိန်းရဲ့ sensor သို့မဟုတ် rotor မှာပြချက်ရှိနေတာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့သူ့ရဲ့ဝါရင်းမိုင်းမှာလည်းပြချက်ရှိနေတာလည်းဖြစ်နိုင်ပါတယ်ဒီလိုပုံစံမျိုးနဲ့ဆန်ဆာကတကယ်လို့လားမလို့လားဆိုတာကိုလည်း data လေးထဲမှာဝင်ပြီးတော့ကြည့်ရှုလို့ရမှာပဲဖြစ်ပါတယ်တကယ်တော့ပြချက်တွေကိုအကုန်လုံးဖြည့်ရှင်းပြီးသွားတဲ့အခါမှာ no DTC ဆိုပြီးတော့ပြမှာပဲဖြစ်ပါတယ်ဒါကတော့တချို့ရဲ့ကားတွေမှာဆိုရင်တော့ပြချက်ကုတ်ကဖြည့်ရပါတယ်တချို့ရဲ့ကားတွေမှာဆိုရင်တော့ဖြတ်စရာမလိုဘဲနဲ့သူပါရင်အော်တိုပျောက်တဲ့ကားတွေလည်းရှိပါတယ်ပြချက်တွေအားလုံးကိုဖြည့်ရှင်းလိုက်တယ်ဖြည့်ရှင်းပြီးသွားတဲ့အခါမှာကားကိုမောင်းဆန်းလိုက်တယ် scan 2ကိုထိုးထားမယ်အဲ့ဒီအချိန်မှာ data လေးထဲကိုဝင်ကြည့်တဲ့အခါမှာကားဘိန်းလေးခုက49 km/h လို့ပြနေတာပဲဖြစ်ပါတယ်ဒါဆိုရင်တော့ကားဘိန်းလေးခုမှာရှိနေတဲ့ sensor တွေ rotor တွေကပုံမှန်လုပ်နေပြီဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ ABS sensor မှာပြချက်ရှိနေတဲ့အခါမှာscan 2ကိုအသုံးပြုပြီးတော့ပြချက်ကုတ်ကိုလည်းဖတ်မယ် data အချက်လက်တွေကိုလည်းကြည့်မယ်မျက်မြင်နဲ့လည်းစစ်ဆေးမယ်စစ်ဆေးပြီးတော့နောက်ဆုံးပြုပြင်ပြီးသွားတဲ့အခါမှာ scan 2ကိုထိုးစစ်ပြီးတော့ sensor ကတကယ်လို့လားမလို့လားဆိုတာကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသူတာဖြစ်မျှဝေပေးခဲ့တာကတော့ ABS sensor လို့ခေါ်တဲ့ wheel speed sensor နဲ့ပတ်သက်တဲ့ပြချက်တွေကိုဖြည့်ရှင်းခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသူတာဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ